மங்களாவா? என்னைக்கா மாசில ஏப்ரலா ஏப்ரலா நீ அணிவா ஜனோ அணிவா எல்லாம் சொல்லிவா ஆளு மங்களாவா ஆளு மங்களாவா ஆளு மங்களாவா ဒီနေ့အိပယ်လာနေ့ရက်နေ့ကျွန်တော်ရဲ့ညနေပိုင်း live show လေးပါဟယ်လိုမင်္ဂလာပါအဲ့တော့အနေကကျွန်တော်ပြောတဲ့အတိုင်းပဲပေါ့နော်ဒီနေ့ကထူးခြားတဲ့သတင်းလေးကျွန်တော်လည်းအခုမှကြည့်လိုက်ပါဦးမယ်တော့လောကျော်မျိုးကို KIA ရဒီနေ့အပိတက်တသိန်းနေတဲ့ခုခံမှုမရှိဘဲအသာတကြီးသိသိရရှိမှုရှိတယ်လို့ဆိုတယ်တေမြမနယ်စပ်မျိုးကချင်ပြည်နယ်မိုးမောင်းမြို့နယ်လောကျော်မျိုးနယ်ကွဲရှိလောကျော်မျိုးကိုဒီနေ့ KIA ကအပိပိုင်တသိန်းလိုက်ပြီဖြစ်ကြောင်း KIA သတင်းမြက်ကပြောတယ်ဒါကနေဆက်နောက်မြို့တစ်ခုကို KIA ကအကုန်သိမ်းလိုက်တာပါเนาะ KIA ရဲ့အဲ့နေဆက်ကိုလာတဲ့စကန်ပေါင်း60ကျော်ကိုသိမ်းပြီးသွားမှဒီစကန်ကိုသိမ်းတာပါတစ်ဆင့်ချင်းတစ်ဆင့်ချင်းတစ်ဆင့်ချင်းသိမ်းသွားတာပါအဲ့တော့စစ်စင်ရေးဆိုတာအဲ့ဒါမျိုးအကြီးကြီးကိုသိချလောက်ရတာဒါတင့်နဲ့ကြည့်ပြီးပြင်ဆင်ရတာပါအဲ့တော့သူတို့မှရှိတဲ့ဒီစကန်ဒီအားလုံးကိုတစ်ပြေးပြေးတစ်ဆင့်ချင်းတစ်ဆင့်ချင်းသွားယူရတာပါဒေါ်လာရေးဆိုတာကိုဖြစ်ချင်တဲ့အတိုင်းဖြစ်လို့ရတာမဟုတ်ပါဘူးတစ်စီချင်းသွားယူရတာပါဒါအခုဒီမျိုးပြစ်စင်ကိုပဲကြည်လိုက်ရင်ဒါပြီးတော့မြောက်ပိုင်းဒီကိုကန့်နေဒီတောင်းပလောင်တို့ရဲ့ဖြစ်စင်တွေကိုပဲကြည်ကြည်အေးအေးရဲ့ဖြစ်စင်ကိုပဲကြည်ကြည်တစ်စီချင်းတစ်စီချင်းသိမ်းယူရတာပါအဲ့တော့ကျွန်တော်တို့ကရင်ပြည်နယ်မှာလည်းဒါတစ်စီချင်းသိမ်းမှုအတွက်ကြိုးစားနေတာပေါ့ဒါကြောင့်ဂျိုင်းစီကြီးမျိုးနယ်မှာရှိတဲ့သူတို့ရဲ့စခန်းတွေပေါ့အဓိကကဒီ 4K ကိုတို့ပါတို့ပေါ့နော်မြဝတီကိုချင်းကပ်နိုင်တဲ့ဟာတွေအကုန်လုံးကိုသိမ်းပြီးသွားမှာမြဝတီကိုအော်တိုမက်တစ်ရမှာလीအဲ့တော့မြဝတီကလည်းဒီကားလမ်းကြီးဒါရိုက်ဒီဖိုင်အန်ကားတွေဒါရိုက်ရှိနေတယ်ကွန်ကရစ်ကိုရရမယ်ဒါမျိုးတွေပေါ့နော်တခါအခုအပေါ်ပိုင်းမှာဆိုလေဒီတမဟာငါရေဖာပုံတို့ပါတို့တရားတွေအဲ့ဒီအပေါ်ပိုင်းကနေဆင်းလို့မရအောင်အောက်ကနေတက်လာလို့မရအောင်ဘေးကနေလည်းလာလို့မရအောင်အကုန်လုံးဝိုင်းဝန်းပိတ်ဆို့ပြီးမှသာလीဒါအဲ့ဒီမြို့ဒီအရေးကြီးတဲ့မြို့တွေကိုသိမ်းယူလို့ရတာပါအဲကြောင့်ဒီပြောချင်တာကတစ်ဆင့်ချင်းလုံးရတာပါခရင်ပြည်နယ်မှာဆိုရင်လေအဲ့လိုစီလုံးမှုရှိဖို့အတွက်ကသူတို့ဒါစူးစမ်းနေကြတာအဓိကကတော့စူးစမ်းနေကြတဲ့အချိန်မှာဒါဒီကိုဘက်ကတစ္ဆာပေါင်းမှုရှိဖို့လိုတာပေါ့နော်တကူတူရိုးကန်းသလိုစစ်ကောင်စီတလက်တက်တွေကိုဖိတ်ခေါ်တာတို့နော်တရင်ပေးတာတွေမရှိဖို့လိုအပ်ပါတယ်ဒါကအလွန်အတန်အရေးကြီးတာပါအဲ့တော့အဲ့လိုစီလုံးညီညွတ်မှုရဖို့အတွက်တစ်ဆင့်ချင်းစူးစမ်းနေရတာပါအဲကြောင့် KIA ဆိုရင်ဒါရပါပြီအခုကျွန်တော်တို့ဒီကရင်ပြည်ဆိုရင်လည်းအမြဲတမ်းစူးစမ်းနေတယ်ဒါပေမဲ့ကျွန်တော်ပြောနေသလိုပဲဒီသူတို့ရဲ့ဒီစခန်းတွေကြံသေးတာဖြစ်တယ်အဲစခန်းတွေကနေပြီးတော့ဒီကျွန်တော်တို့ဒီအမြောက်ကြီးနဲ့ထူနေတာတွေလေပြန်နေနဲ့ဘုံလာကျဲနေတာတွေဒါတွေကတော့ခံစားနေရဆဲပဲပေါ့နော်အဲ့တော့ဒါပေမဲ့အခု KIA သိမ်းလိုက်တဲ့နေရာတွေကလည်းဒါတောင်တန်းဒေသတွေမှာရှိနေတာဒီသမိုင်းကြောင်းနဲ့ချီရဲ့တရားဒီအနေနဲ့သိလိုက်တဲ့စကန်စိတ်လို့စကန်လို့ပါလို့ဆိုရတမိုင်းချောင်းနဲ့ချီတယ်မနှောပွဲကျင်းပခဲ့တဲ့နေရာတွေပေါ့နော်မာမိတ်တက်တွေကမနှောပွဲကခဲ့တဲ့နေရာတွေဒါတမိုင်းနဲ့ချီတဲ့နေရာတွေပေါ့အဲတဆင်ချင်းတဆင်ချင်းတဆင်ချင်းသွားရတာပါအဲ့တော့ဒေါ်လာရေးဆိုတာတဆင်ချင်းအချိန်နဲ့သွားရတာပြီးတော့တစ်ဖက်ကရန်သူဘက်ကကြတော့သူတို့ကစိတ်တကြသူတို့ကစီလုံးမှုရှိတယ်သူတို့ကစိတ်တကြဖွဲ့စည်းထားတယ်အလွန်အမှန်ချစ်လက်သိသိခိုင်မာတယ်အမိတ်ပြီးစနစ်တစ်ခုအောက်ကနေတရှိရှာဘူးတွေနဲ့သူတို့ရှိတယ်ကျွန်တော်တို့ဘက်ကကြတော့ဒီတစားစီဒီဖြစ်နေတယ်ကျွန်တော်တို့ရဲ့အဖွဲ့ပေါင်းများစွာကိုစူးစီးရပြီးအဲ့ဒီကနေစီလုံးညီညွတ်မှုအားနဲ့ပွားနေရတာဖြစ်တဲ့အတွက်ကျွန်တော်တို့
ကျွန်တော်တို့ရဲ့ဒေါ်လာကြီးအဖွဲ့အစည်းတိုင်းမှာအကန့်အသတ်တွေရှိနေတယ်။ဟိုတနင်္ဂနွေလုံးကိုလွှမ်းခြုံနိုင်တဲ့အမေဘီစနစ်အောက်ကနေသွားနေတာမျိုးမဟုတ်ပေ။ဒေသကြီးအလိုက်ရှိနေတဲ့ဒေါ်လာကြီးတက်များအားလုံးကိုစုစည်းပြီးတော့ဒါညှိနှိုင်းဆောင်ရွက်နေရတာ။အဲဒီကြားထဲမှာလည်းငကူတွေကဆက်အနာရှင်တွေကဒီသွေးခွဲထားတာဖြစ်တဲ့အတွက်သဘောထားမျိုးကွဲနေတဲ့လူတွေအဓိကတော့သွေးခွဲတာဆိုတာတဲ့ကိုဂျိုးစည်းပွားတွေရှိနေတဲ့လူတွေပေါ့နော်ဆေးအနာရှင်တွေနဲ့ပေါင်းပြီးကိုဂျိုးစည်းပွားတွေရှိနေတာပေါ့ဥမာဟိုဒီဆေးအနာရှင်တွေဒီ NC တွေထိုးထားပြီးတော့ကိုဂျိုးစည်းပွားတွေရှိနေတဲ့လူတွေပေါ့နော်အသက်ကြီးတဲ့လူတွေပေါ့အဲ့တော့အသက်ကြီးတဲ့လူတွေကစဉ်းစားတာချင်းချင်းတာပေါ့ဥမာလူငယ်တွေဥဆောင်တဲ့နေရာတွေကပို့ပြီးတော့ပြတ်သားတယ်ပို့ပြီးတော့မြန်ဆန်တယ်ပေါ့ဥမာဂိနီလူဒေသမျိုးတွေပေါ့နော်ဂိနီဒေသကဒါကြောင့်ပြတ်တာပေါ့နော်အဲ့တော့အဲ့ဒါမျိုးတွေတော့ပြောစရာတွေရှိပါတယ်အဲ့တော့ရန်လူကြီးလဲလာတဲ့နေရာတွေမှာရှိတဲ့ခေါင်းဆောင်တွေကပိုလူကြီးလဲတယ်လीအဓိကကတော့ဆေးအနာရှင်တွေနဲ့ပေါင်းလိုက်ပြီးတဲ့လူတွေကပိုလူကြီးလဲသွားတယ်ကုကျိုးစည်းပွားတွေပိုပါလာတယ်ပေါ့နော်အဲလိုနေရာတွေမှာဒီစီးလုံးရတာတွေအခက်ခဲရှိပါတယ်ဟိုနောက်တချို့ကလည်းဟိုရှိနေတဲ့ဘဝကိုအိမ်ဒီမပြတ်နေကြတာသူတို့ကဟိုရှိနေတဲ့ဘဝကိုအိမ်ဒီမပြတ်နေပြီးမှအပြောင်းလဲကိုဖြစ်စေကြတာပြောချင်တာရှိနေတဲ့ဘဝကိုပြတ်စည်းသွားပြီးမှပြန်လေဒီအနိုင်လိုချင်တာမျိုးကိုမစင်စားခြင်းတဲ့လူတွေလည်းအများကြီးရှိတယ်။အဲ့တော့စင်စားပုံကြီးမတူဘူး။တချို့ကကိုဟံမပြတ်ပေါ့အခြေအနေမပြတ်အနေသားကနေဆက်အနာရှင်ကိုအနိုင်လိုချင်တယ်။ဒါမျိုးလူတွေကြတော့ဒီမျိုးတွေတိုက်ပွဲတွေဒီဆက်အနာရှင်ကိုတတ်ထိလိုက်ရင်ဆက်အနာရှင်ကလာပြီးတော့ဘုံကျဲတာတွေဖြက်စီးတာတွေကိုမဖြစ်ချင်တဲ့ခေါင်းဆောင်တွေကတော့ပို့ပြီးတော့တို့က wisely ပဲစင်စားတယ်ပဲပြောရမလား။ဒီမှာတွန့်ဆုတ်တယ်ပဲပြောရမလားဒါမျိုးတွေတော့ရှိတာပေါ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒေါ်လာကြီးကတော့သူ့အချိန်နဲ့သူသွားနေတာပါပဲဒါကိုပဲကျွန်တော်ကမိမောင်းထုတ်ပြီးတော့ပြောခြင်းပါလေအဲပြီးတော့ဒီစနစ်ကြီးကဖြစ်နေတာအဲ့တော့အဲ့စနစ်ကြီးကဖြစ်နေပြီအဲ့စနစ်ကြီးကိုပြုပြင်ပြောင်းလဲဖို့မကြိုးစားပဲဆရာနာရှင်ကလည်းတခါလာလဲမဲပြဘူးဆိုလို့တယ်ကိုယ်ပဲကတုတ်ပြန်တဲ့လူတွေကလည်းတခါလာလေဟိုလူကိုလက်ညှိုးထိုးဒီလူကိုလက်ညှိုးထိုးဟိုအဖွဲ့ကိုလက်ညှိုးထိုးကိုကောင်းဆောင်လက်ညှိုးထိုးပြီးတော့လုပ်နေတယ်အဲ့ဒါကအဖြေမဟုတ်ပါဘူးတိုက်ပတ်နေမှာတော့ကျင်နာကဘယ်ကိစ္စကိုပဲជីជីအဲဒါမဲပြပစိုးဖြစ်နေတာလीလှုပ်တဲ့လူကလည်းလှုပ်တယ်ဆွဆွဲတဲ့လူကလည်းဆွဆွဲတယ်ခံရတဲ့လူကလည်းခံလိုက်ရတယ်အဲလှုပ်တဲ့လူကမလှုပ်တော့ဘူးရက်သွားဘူးဆိုပြန်ကောင်းပါတယ်အဲ့ဒါမျိုးနဲ့ပဲတိုက်ပတ်နေတာဆရာနာရှင်ကဒါမျိုးနဲ့ပဲလှုပ်စားနေတာအဲ့တော့ဒါရင်းနဲ့ပြောနေလို့မပြောင်းဘူးဒါကိုကျွန်တော်တို့ဟိုအထူးသတိထားဖို့လိုပါတယ်အဲ့တော့ဟိုသူရဲ့ဒီဖြစ်စဉ်နေရာဒီတိုင်းပဲအဲ့ဒီဖြစ်စဉ်ကိုခံရတဲ့လူရဘက်ကလည်းမှန်မှန်ကန်ကန်ဆရာနာရှင်ကိုဖယ်ရှားမယ်ဆိုတဲ့စဉ်းစားဖို့မဟုတ်ပဲဖြစ်နေတဲ့ society မှာရှိတဲ့လူအချင်းချင်းကိုလက်ညှိုးထိုးပြီးတော့ဟိုပြောနေဒါအဖြေမှာမဟုတ်တာအဲ့ဒါကိုကျွန်တော်တို့အထူးသတိထားဖို့လိုအပ်ပါတယ်။ဟိုတစ်ချိန်တုန်းကတော့ဒီတစ်ချိန်တုန်းကတော့ဒီလက်ညှိုးထိုးစရာလည်းဖြစ်ခဲ့တယ်လေ။ဒီတစ်ချိန်တုန်းကတော့လက်ညှိုးထိုးစရာလည်းဖြစ်ခဲ့တယ်။NLD အစိုးရကအစိုးရဖြစ်နေတာပေါ့။ဒီမှာခေါင်းဆောင်ဒီ NLD ရဲ့ခေါင်းဆောင်ဒေါက်တာဆန်းစုကြည်ကိုတိုင်ကသူကတာဝန်ယူပါတယ်ဆိုပြီးတော့သူကပြောလိုက်တဲ့အခါကျတော့သူလက်ထက်မှာဖြစ်တော့သူကတာဝန်ယူနေရတယ်။အဲ့ဒီခါမှာဒီခံရတဲ့လူဘက်ကဟိုလက်ညှိုးထိုးလို့လည်းရသွားတယ်လို့ဟိုအပြစ်ပြောလို့လည်းရသွားတယ်တောင်းယူလိုက်ရတာအခုအနေထားကဆေးအနာရှင်ပဲထီထီဖြစ်နေတာအဲ့တော့ဆေးအနာရှင်ပဲထီထီဖြစ်နေတာဆေးအနာရှင်ဖန်တီးသမျှကိစ္စရဲ့များသည်ဆေးအနာရှင်ပဲတောင်းယူရမှာအဲ့တော့ဆေးအနာရှင်ပဲတောင်းယူရမှာကိုဆေးအနာရှင်ကိုမတိုက်ထုတ်ပဲဆေးအနာရှင်ကိုမဖယ်ရှားပဲခံရတဲ့လူတွေကဟိုကောင်းဆောင်ကအသုံးမကျတော့ဟိုအဖွဲ့အစည်းကအသုံးမကျတော့ငါတို့ကတသက်လုံးဒီလိုပဲခံရတော့မှာလားငါတို့ဒီတသက်လုံးပဲဒီနိုင်ငံမှာဒီတိုင်းပဲနေရတော့မှာလားဆိုတဲ့ပုံစံမျိုးနဲ့ပြန်လဲတုတ်ပြန်ပြောဆိုနေတာဟာမဲပြပစိုးပါပဲဘာမှအဖြေကိုမထွက်ပဲနဲ့ဒီတိုင်းပဲဒေါ်လာကြီးကရှေ့ဆက်သွားမှာပြောချင်တာကအာနာရှင်ကြီးကရှေ့ဆက်သွားမှာအဲ့တော့ဟိုတစ်ချိန်ကတော့လက်ညှိုးထိုးစရာရှိခဲ့တယ်လည်းညှိုးထိုးစရာလည်းဖြစ်ခဲ့တယ်ဖြစ်ခဲ့တဲ့အတွက်လည်းဒါကဘာကျော်အရေးခင်းကြီးတခုနဲ့ဒါဒီ ICJ ကြီးရောက်ခဲ့တာအဲ့ဒီတော့ကတော့မှန်တယ်ဒါပေမဲ့အခုကိစ္စကရှင်းနေပြီ
အဲ့ဒီလိုလုပ်ခဲ့တဲ့ဆေအာနာရှင်ကိုအားလုံးနောင်တတွေရပြီအမှားတွေအဒီပေါ်ဒီအဒီပေါ်မှားသွားတယ်ဆိုတာလက်ခံတဲ့အတွက်အမှန်ကိုပြန်လဲပြုပြင်ပြီးဆေအာနာရှင်ကိုပြပြသားသားတိုက်နေပြီအဲ့တော့အဲ့လိုအဲ့ဒီဆေအာနာရှင်ပြပြသားတိုက်နေတဲ့အချိန်မှာအဲ့ဒီဆေအာနာရှင်ကတစ်ချိန်ကအတိုင်းပြန်လဲဖန်တီးလာတော့ခါမှာတစ်ချိန်ကလိုပဲဆေအာနာရှင်ကိုဆန့်ကျင်ဖို့မကြိုးစားပဲဆေအာနာရှင်ကိုတို့ပြန်ဖို့မကြိုးစားပဲအချင်းချင်းဟိုကောင်းဆောင်ကတော့မကြဘူးဟိုဖွဲ့ကတော့မကြဘူးဟိုနိုင်ငံကြီးကတော့မကြဘူးအန်ဒူကြီးကအဲ့လိုမျိုးတိုက်ပတ်ပြောနေတာဒီချိန်မှာအဖြေမဟုတ်ဘူးဒါကိုကျွန်တော်ကမိပေါင်းသူပြောချင်းကြတချို့တွေကအခုပြောနေကြတယ်အာဒီနိုင်ငံမှာလူဖြစ်ရတာဘာဖြစ်တယ်အဲ့ဒါတွေအားလုံးလူတိုင်းပြောနေတာအဲ့ဒီလူနိုင်ငံမှာလူဖြစ်ရတာရဲ့ root cause ကဆေးအာဏာရှင်ဖြစ်တယ်ဒီဆေးအာဏာရှင်ကိုဖယ်ရှားပြီးကျွန်တော်တို့ပြောနေတဲ့ Federal Democracy စနစ်နဲ့ဒီကျွန်တော်တို့တာယာတော့လူပောင်ကိုတိဆောက်ဖို့စူးစမ်းနေတာအဲ့တော့ဒီနိုင်ငံမှာလူဖြစ်ရဂျူနတ်အောင်ဒီနိုင်ငံမှာနိုင်ငံသားဖြစ်ရဂျူနတ်အောင်ဒီနိုင်ငံမှာကိုယ့်ဘဝလုံခြုံမှုရှိအောင်ဆေးအာဏာရှင်ကိုတိုက်ထုတ်မှရတော့မှာအဲ့ဒါကအဖြေပဲအဲ့ဒါကအဖြေပဲအဲ့တော့ခံရတဲ့လူတွေဘက်ကလည်းဟိုတစ်ချိန်တုန်းကဆေးအာဏာရှင်ဘက်ကပြုမှုတာတမျိုးခံရတဲ့လူကပြောတယ်တော့အခုလည်းအဲ့ဒီတိုင်းပဲတပတ်ပြန်လဲပြီးပြောနေတာမျိုးကအဖြေမဟုတ်ပါပြောချင်တာကမြန်မာနိုင်ငံမှာအိပ်ပျော်နေလို့မရဘူးသုံးနှစ်ရှိပြီပြောင်းလဲသွားပြီမြန်မာနိုင်ငံရဲ့အခင်းချင်းတွေလုံးဝပြောင်းလဲသွားပြီအားလုံးသောပြည်သူများရဲ့ရွေးချယ်မှုအရအားလုံးသောပြည်သူများရဲ့ထောက်ပံ့မှုအရအားလုံးသောပြည်သူများရဲ့လိုအပ်ချက်အရဆေးအာဏာရှင်ကိုအပိတိုင်ဖယ်ရှားဖို့မြန်မာနိုင်ငံမှာဆုံးဖြတ်ပြီးချီတက်နေတာသုံးနှစ်ရှိသွားပြီတချို့သောသူတွေကစိတ်ကူးရင်နေကြတော့တခို့သောသူတွေကအခုဒီအိမ်မက်တွေကလန့်နိုးနေကြတော့အခုဒီအဲ့ဒီဥစ္စာကိုမမြင်ပဲနဲ့အာဆီယာနာရှိဖြစ်လာရင်ဟာဒီနိုင်ငံမှာကတော့လူဖြစ်ရတာအတိတ်ပဲမရှိဘူးဒီနိုင်ငံမှာဟာတောက်ခေါက်ပြပြီးငါတို့ကြီးပဲခံရတယ်အာလုတ်ပြပြီးဒီလူဒီနိုင်ငံရေးသမားတွေတုံးကြဘူးဒီဘာသာရေးခေါင်းဆောင်တွေတုံးကြဘူးဒီအဖွဲ့ကြီးတွေဘာထိုင်လို့အဲ့ဒါနဲ့ပဲတိုင်ပတ်နေတာတို့လက်တို့မသိတာလားမသိကြအောင်ဆောင်တာအဲ့ဒီအဖွဲ့အစည်းတွေအားလုံးဆေးအာနာရှင်အောက်မှာရန်ကုန်မြို့မှာဆေးအာနာရှင်အောက်မှာရှိတာတဲ့အဖွဲ့အစည်းဘာအဖွဲ့အစည်းဖြစ်ဖြစ်ဘာသာရေးဖြစ်ဖြစ်လူမှုရေးဖြစ်ဖြစ်ကျွန်တော်ပြောတော့ပညာရေးဆိုင်ရာအဖွဲ့အစည်းအားလုံးဒီဆေးအာနာရှင်ရဲ့သဘောအတိုင်းနေရတာဘယ်သူမှမလှုပ်ရဘူးဘယ်သူမှအဆန်မထွက်ရဘူးဆေးအာနာရှင်ကတော်တန်တိတ်ဆိုရင်တိတ်ပဲမတိတ်ရင်ညကြရင်လာဆွဲမှာအဲ့ဒါအဖြေမဟုတ်ဘူးအဲ့လူတွေကိုလက်ညှိုးထိုးနေတာလည်းအဖြေမဟုတ်ဘူးပြောချင်တာကမြန်မာနိုင်ငံမှာအခုလက်ရှိဆေးအာဏာရှင်နဲ့အတူတူနေနေတဲ့အချိန်မှာအခုရနေတဲ့အခွင့်အရေးတွေဘာသာရေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်လူမှုရေးပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်အဲ့ဒါဒီဆေးအာဏာရှင်ခွင့်ပြုသလောက်ဆေးအာဏာရှင်အကြီးပြုသလောက်ပဲရထားတာဘယ်သူမှအဲ့ဒါကိုကြော်ပြီးလှန်ပြီးလုပ်လို့မရဘူးအဲ့ဒီစနစ်ကိုကျွန်တော်တို့ကပြောင်းဖို့စူးစမ်းနေတာအဲ့ဒါကိုမြင်အောင်ကြည့်ပါကျွန်တော်တို့ဒီအမြဲတမ်းရန်သူပြောက်နေတယ်ရန်သူကဆေးအာဏာရှင်ဘာဖြစ်လို့လဲဒီစစ်မှုထမ်းဥပဒေကိုအတင်းကျပ်ဖန်တီးလိုက်တာဒီစစ်မှုထမ်းဥပဒေကိုအတင်းကျပ်ဖန်တီးပြီးလူတွေကိုအတင်းကျပ်ဖန်ဆီးသွားတာဖန်ဆီးသွားပြီးတော့ခါအဲ့လူတွေအားလုံးကိုပြစ်စလက်ခတ်ရိုက်နှက်ဆုံးမှတတ်ဖြတ်ပြစ်တာဥပဒေမဲ့လုပ်ရဲဘာအကြောင်းကြောင့်ပဲတတ်တတ်ဒါဒီဥပဒေမဲ့လုပ်ရဲအဲ့ဒါအဲ့ဒီရန်သူဒီလူတိုင်းကိုလုံနေတာရှိနေတာအဲ့ဒီရန်သူလုံးလို့ဘယ်ဘာသာရေးအဖွဲ့အစည်းဘယ်ဘာသာရေးခေါင်းဆောင်ဆေးအာဏာရှင်အောက်မှာရှိနေတဲ့မြည်သူကမှမကယ်နိုင်ဘူးသူကိုယ်တိုင်လည်းဆေးအာဏာရှင်ကိုကြောက်နေရတာဘာသာရေးအဖွဲ့ရဲ့ဥက္ကဋ္ဌပဲဖြစ်ဖြစ်အတွင်းမှုပဲဖြစ်ဖြစ်လူမှုရေးအဖွဲ့ရဲ့ရုပ်ရှင်အစည်းရောဥက္ကဋ္ဌပဲဖြစ်ဖြစ်အတွင်းမှုပဲဖြစ်ဖြစ်ဒုတိယမို့လေဒီလူမှုအဖွဲ့ကြီးဖြစ်တဲ့ကျောင်းသားအဖွဲ့ရဲ့ဥက္ကဋ္ဌပဲဖြစ်ဖြစ်အတွင်းမှုပဲဖြစ်ဖြစ်ပါတီဥက္ကဋ္ဌပဲဖြစ်ဖြစ်အတွင်းမှုပဲဖြစ်ဖြစ်မီဒီယာဥက္ကဋ္ဌပဲအတွင်းမှုအားလုံးဒီဆေးအာဏာရှင်အုပ်ချုပ်ရေးမှာဆေးအာဏာရှင်အလို့ကျပဲသွားနေရတာပဲအဲ့ဒါအဖြေမှမဟုတ်ဘူးဒါပေမဲ့တချို့တော့သူများကအဲ့ဒါကိုမမြင်ပဲတဲ့ဒီဆေးအာဏာရှင်ကဘုံရံသူဆိုတာကိုမမြင်ပဲနဲ့အချင်းချင်းလိုက်ပြောနေကြတယ်အချင်းချင်းဖြေရှာနေကြတယ်အချင်းချင်းစိတ်ဝတ်ဖို့ကြွဲအောင်လုပ်နေကြတယ်အချင်းချင်းဘဝတွေပြည့်အောင်လုပ်နေဘဝပြည့်တယ်ဆိုတာလူတိုင်းပြည့်တာလူတိုင်းဒုက္ခရောက်နေတာဘာလို့ဆေးအာဏာရှင်ကသူ့ကိုထိရင်ဘယ်သူကမှမညာဘူးဘာသာဝင်နေမဝင်နေဘယ်သူမှမညာဘူးလူတိုင်းကိုသူလုပ်တာသူ့ရဲ့ဆွေမျိုးသားချင်းလည်းသူလုပ်တယ်အဲ့ဒါကအဓိကမြန်မာနိုင်ငံမှာဖြစ်နေတဲ့အဓိက main source အဲ့တော့ main source ကိုကျွန်တော်တို့ကပြပြသားသားဆုံးဖြတ်ထားပြီဒီနေ့ຫນွေဦးတော်လန်ရေးသည်၃နှစ်ရှိပြီးပြောင်းလဲနေတာတချို့သောသူတွေအိပ်ပျော်နေကြတယ်ဒုတိမဟုတ်
တမျိုးစဉ်းစားနေကြတယ်ဒီနေ့ငွေဦးတော်လာရေးဒီနေ့သုံးနှစ်ဦးကျွန်တော်ပြပြဝဝပြောရတာတစ်ချက်ရှိတယ်ဒီနေ့ AA အောင်မြင်နေတာဒီနေ့ KIA အောင်မြင်နေတာဒီနေ့တိုင်းသားလက်နက်ကင်တွေအောင်မြင်နေတာပြည်သူကြောင့်အဲ့ဒီစကားကိုဘယ်သူမှငြင်းလို့မရဘူးကျွန်တော်ပြည်သူအားလုံးရဲ့စီးလုံးညီညွတ်မှုနဲ့ပံ့ပိုးအားတွေကြောင့်ဖြစ်လာတဲ့ဥဆောင်မှုတွေကြောင့်အောင်မြင်နေတာပြောချင်တာသူတို့တစ်ဖက်အစွမ်းနဲ့ပဲသူတို့မလုပ်နိုင်ဘူးအားလုံးတနိုင်ငံလုံးရဲ့ပြည်သူဒီဒေါ်လာရေးဟာအလွန်အမတန်တန့်ရှင်းတဲ့ဒေါ်လာရေးတစ်ခုဖြစ်တယ်ဘာကြောင့်လဲဘယ်သူမှဆက်မမပါလို့အမေရိကန်ပတ်စံလည်းမပါဘူးအမေရိကန်ပတ်စံမရတာတော့ကျွန်တော်တို့ကကျေးဇူးတင်ရအောင်မယ်ဘူးဘယ်သူပတ်စံမှမပါဘူးကျွန်တော်တို့ပြည်သူစစ်စစ်များရဲ့ချွေးနှဲစာများနဲ့တီဆောက်ထားသောတော်လှန်ရေးဖြစ်တယ်ဒီနေ့တော်လှန်ရေးရှိတဲ့ရပ်တည်နေခြင်းသည်တော်လှန်ရေးအနောက်မှာပြည်သူတွေအုံနဲ့ကျင်းနဲ့ရှိနေလို့ဖြစ်တာအဲ့ဒီပြည်သူတွေကလည်းစစ်အာဏာရှင်ကိုရန်သူအစ်စ်ကိုတွေ့ရှိသွားပြီးအပိတိုင်ချိန်မုံးမယ်လို့ဆုံးဖြတ်ထားပြီးသားအမဆွေးနေစရာမရှိတော့ဘူးအကုန်လုံးအပြတ်အသားပြင်ညာထားပြီးသားသွားနေတာအဲ့တော့အဲ့ဒီအချိန်မှာရန်သူဘက်ကစစ်အာဏာရှင်များဘက်ကနှီးမျိုးစုံနဲ့တွေးခွဲမှာနှီးမျိုးစုံနဲ့ဝါဒဖြန့်မှာနှီးမျိုးစုံနဲ့ညှဉ်းပန်းမှာနှိပ်စက်မှာဘယ်သူမှမဖြေရှင်းပေးနိုင်ဘူးပြောချင်တာတော်လိုင်းသမားတွေလည်းမရှိဖြေရှင်းဘာလို့အိမ်နေမျိုးကိုသူတို့ကိုယ်တိုင် control လုပ်လို့မရသေးဘူးဦးတော်လိုင်းသမားတွေ control လုပ်လို့ရထားတယ်။အမ KIA ထိန်းချုပ်ထားတဲ့နေမြေ၊ကရင်ထိန်းချုပ်ထားတဲ့နေမြေ၊ KNI ထိန်းချုပ်ထားတဲ့နေမြေ၊ AA ထိန်းချုပ်ထားတဲ့နေမြေမှာဒါမျိုးကိစ္စတွေဖြစ်ရင်အထောက်ထားနဲ့ပြောရင်ဒါတော်လိုင်းသမားတွေကျွန်တော်တို့ဝိုင်းပြောလို့ရပြီ။ဘာလို့လဲဆိုတော့ဒါကတော်လိုင်းသမားတွေကခွင့်ပြုရမှာလည်းမဟုတ်ဘူး။ဖြစ်မှာလည်းမဟုတ်ဘူး။အောက်ခြေကလှုပ်ရတာအရေးယူပါမှာ။အခုကစစ်အာဏာရှင်ထိန်းချုပ်ထားတဲ့နေရာမှာစစ်အာဏာရှင်လှုပ်နေတာကိုဒီဘက်ကတော်လိုင်းသမားတွေကလည်းသူတို့မထိန်းချုပ်ထားတာသူတို့ကိုယ်တိုင်လည်းမလာနိုင်သေးတာဖြစ်တဲ့အတွက်ရုပ်ပန်းဒီနေတာအဲ့တော့ရန်သူအစ်စ်ဒီစစ်အာဏာရှင်ကိုအချင်းချင်းမဟုတ်ဘူးကျွန်တော်တို့တော်လိုင်းဘာသာရေးခေါင်းဆောင်တွေလည်းမဟုတ်ဘူးအခုလက်ရှိမှာတာဝန်ရှိနေလည်းတယောက်မှမဟုတ်ဘူးစစ်အာဏာရှင်ပန်းနေတာစနစ်တကျပန်းနေတာဘာတော့လူတယောက်ကိုခေါ်သွားပြီးတော့ဒါတော့နော်ဒါတော်လိုင်းရေးလို့လို့နော်ဒါဆန္ဒပြလို့မဟုတ်ဘူးတို့တို့အတွက်စစ်သားစုဆောင်ပြီးတော့ဒီလူတယောက်ကိုတို့စစ်သားစုဆောင်တဲ့နေရာမှာပဲတို့တပ်စခန်းထဲမှာပဲဘာအကြောင်းနဲ့ပဲဖြစ်ဖြစ်ဟင်းမန်နှိပ်ဆက်ပြီးလက်လုံချီလုံဖြစ်ပြီးသေဆုံးသွားတာအဲ့တော့ရှင်းရှင်းလေးကိစ္စဆီယနာဆီယနာရှင်ကိုလက်ညှိုးထိုးရမှာလीဆီယနာရှင်ကိုအပြစ်ဖို့ရမှာလीအဲ့ဒီဆီယနာရှင်ကိုကျွန်တော်အဲ့ဒါကိုမဟုတ်ပဲဘလို့ပြုလို့ကိုယ်အချင်းချင်းလက်ညှိုးထိုးနေကြတာလीပြီးတော့ဟာဒီနိုင်ငံမှာလူဖြစ်ရတာအဓိပ္ပာယ်မရှိဘူးဒီနိုင်ငံမှာလူဖြစ်ရတာအဓိပ္ပာယ်မရှိဘူးဆိုတာမျိုး ਨੇ သွားလို့မရဘူးအားလုံးဒီသူတကြက်ကိုတကြက်ဆိုတဲ့နေရာမှာတော်လိုင်းရေးလို့လည်းတကြက်ပဲသူများတကြက်လို့ရင်ကိုလည်းတကြက်လို့ရမှာအခွင့်ရေးကြီးပဲသူတကြက်ကိုတကြက်မဟုတ်ဘူးအလုံးလုံးတဲ့နေရာမှာလည်းသူတကြက်သူကိုတကြက်လို့ဖို့လိုအပ်တယ်ပြောချင်တာကအားလုံးဒီအတူတကွလောက်ကန်စားတောက်ချင်းပြောချင်တာကအခွင့်ရေးကြရင်တော့ငါတို့လူအခွင့်ရေးအလိုချင်တဲ့နိုင်ငံသားအခွင့်ရေးလိုချင်တဲ့ yes ပေးမှာဒါမဲ့အဲ့ဒီနိုင်ငံသားအခွင့်အရေးအတွက်ရုံးကန်နေတဲ့နေရာမှာလဲသူတကြက်ကိုတကြက်ပဲချင်းကတကြက်ဖို့ရုံးကန်ရင်ကိုလည်းတကြက်ဖို့ရုံးကန်ရမယ်ကင်ရလည်းတကြက်စီရုံးကန်မယ်ကင်ရတကြက်စီရုံးကန်မယ်ကျန်တဲ့မြန်မာနိုင်ငံသားတွေအိန္ဒိယຫນွေဘွားကောတရုတ်ຫນွေဘွားကောဘယ်ဘာသာဝင်ဖြစ်တယောက်တကြက်ရုံးကန်ရမှာအဲ့ဒါမှညီမျှသောစနစ်တစ်ခုကိုဖန်တီးရလို့ရမှာအဲ့တော့အဲ့ဒီအခွင့်အရေးတွေအားလုံးကိုဆရာနာရှင်ကစနစ်တကြက်ကိုချိုးဖောက်နေတာအဲ့ဒါကိုမြင်အောင်ကြည့်စေချင်တယ်အဲ့ဒါအဖြေမဟုတ်ဘူးလေဆီယနာရှင်အောက်မှာအနှစ်80ရှိပြီကျွန်တော်တို့အမြဲတမ်းခွဲခြားခံရတယ်ဟိုလူလက်ညိုလူနီးလက်ညိုတကယ်လောက်ရတာအကန့်အကန့်ရှင်ဆီယနာရှင်ဆီယနာရှင်ကပျောက်သွားပြီးတော့ဂျားတွေကနေအဖွဲစီကောင်းဆောင်တွေဟိုလူကောင်းဆောင်တွေပြီးသွားပြန်ရောမေးပြီးရောနောက်တစ်ခါနောက်ငါးနေ့ကျပြန်ပေါ့ဒါနဲ့ပဲကျွန်တော်တိုင်ပတ်နေတာတကယ်ကအကန့်ရှင်အစ်စ်ဒီအဲ့ဒီစနစ်ပဲအာနာရှင်စနစ်အာနာရှင်စနစ်ကနေစနစ်တကျဖန်တီးနေတာဒီပြဿနာတွေအားလုံးကိုစနစ်တကျလုပ်နေတာလက်လုံချီလုံကိုလုတ်ခိုင်းတာလူတွေကိုအကြောက်တရားနဲ့အုပ်ချုပ်တာလူတွေကိုအားလုံးကိုလက်လုံချီလုံဖြစ်အောင်လုပ်တာအဖြစ်အရှင်းရှင်းလေးစနစ်တကျလုပ်နေတာအဲ့တော့ကိုကတကျသူတကျကိုတကျပါမရမှာလူတိုင်းတကျစီပါမှာအဲ့တော့ပြဿနာတခုတက်လာပြီဆိုရင်ကျွန်တော်တို့ဒီအန်ကျိတ်ပြီးတော့
ဆက်လက်ပြီးကိုလန်ကိုဆက်ရှောက်ဖို့ပဲလိုတာဘာဖြစ်လို့လဲကျွန်တော်တို့ရဲ့ရေမှန်းချက်ပန်းတိုင်သည်ကျွန်တော်တို့ရဲ့အလံတိုင်သည်ဒီဆီအာနာရှင်စနစ်ရဲ့ဘယင်ရဲ့ပလင်ကိုလုပြီးမှကျွန်တော်တို့ကဒီပန်းတိုင်ပြီးမှာသူတို့တွေအားလုံးအုတ်ချုပ်ရေးရန်တရားကနေဖယ်ရှားပြီးွားမှအခုလိုမတရားမှုတွေအခုလိုခွဲခြားမှုတွေအခုလိုအနိုင်ကျင့်မှုတွေအခုလိုလောကကြီးအောင်မှုတွေပါပြောင်းပါအဲ့ဒါကအဖြေပဲအဲ့ဒါအဖြေပဲဒါကြောင့်ကျွန်တော်တို့တွေရန်သူမပြောက်ဘူးလို့ပါတယ်ကျွန်တော်တို့ဒီပန်းတိုင်မပြောက်ဘူးလို့ပါတယ်အဲ့ဒီပန်းတိုင်ဒီဆရာနာရှင်ပဲနောက်ထပ်လည်းအဲ့လိုသွေးခွဲတဲ့ကိစ္စတွေအားနေတဲ့လူကိုဖိပြီးတော့ထောင်းမဲ့ကိစ္စတွေအများကြီးလာဦးမှာတို့တို့အဲ့ဒါကိုကြုံလွားကြရအောင်မှာရင်ဆိုင်ကြရအောင်မှာဘာကြောက်လဲရေရဲဆက်ဆက်မီးလောင်ဘုံတွေနဲ့ကျဲချနေတာကင်းပြင်းတွေကရွာတွေကိုဟိုကြိုင်းစိတ်ကြီးကရွာတွေကိုမီးလောင်ဘုံနဲ့ကျဲချနေတာတရွာလုံးကိုပြတိုက်နေတာမီးတိုက်မီးတောင်တိုက်သွင်းနေတာအေးကျဲချလိုက်တဲ့အချိန်မှာအိမ်မသေးနေတဲ့အသက်ကြီးရွယ်တွေဘဲပါသာဝင်ပြီးကြိုက်တဲ့လူသေပါစေဆိုပြီးတော့လုံနေတာမြင်အောင်ကြည့်ကြပါမြင်အောင်ကြည့်ကြပါအဲ့တော့ကျွန်တော်တို့ဒီနီးမှန်လမ်းမှန်နဲ့တော်လိုင်းကြီးကြီးသွားနေတယ်ယနေ့ဒီတိုင်းရင်းသားတွေအားလုံးအောင်မြင်မှုဒီကျွန်တော်တို့ပြည်သူရဲ့အောင်မြင်မှုပြည်သူတွေထောက်ခံထားသောတော်လိုင်းကြီးဒီတော်လိုင်းကြီးကလည်းကျွန်တော်မြန်မာတော်လိုင်းကြီးအစ်စ်ဖြစ်တယ်ဘာလို့ကိုယ်ပ္ပဆန်နဲ့ကိုယ်ရည်တည်တာလို့ဘယ်လောက်ထိကျွန်တော်တို့ခက်ခဲရလဲဆိုတန်ဖိုးကြီးကြီးပေးပြီးတော့လက်နဲ့တွေကြီးစံနေဝဲနေရတယ်အရင်တော့တကြက်တန်ပစ္စည်းကဥပသုံးချက်ဖြစ်ကုန်ပြီအဲ့လောက်ထိကျွန်တော်တို့ဒီပေးဆက်နေရတယ်အသက်တွေအများကြီးပေးထားတယ်တွက်တွေသွေးတွေချွေးတွေခန္ဓာကိုယ်တွေအိုးအိမ်တွေအများကြီးပေးဆက်ထားရတယ်အများကြီးလူတွေပေးဆက်ထားရတယ်အဲ့ဒါကြောင့်ပြောချင်တာဟာဒီစစ်အာဏာရှင်တွေဟာကျွန်တော်တို့အမြဲတမ်းဒုက္ခပြီမှာအမြဲတမ်းဒုက္ခပြီခဲ့တာအဲ့ဒီအတွက်ကျွန်တော်တို့ဒီလူသားဖြစ်တာဖြစ်တဲ့အတွက်နေဦးတော်လိုက်ရေးမှာပါပီးနေကြတာလူတိုင်းပါနေတာခံစားချက်ရှိရင်အဲ့ဒီခံစားချက်ကိုရင်ဝယ်ပိုက်ပြီးအံကျိတ်ပြီးဆက်သွားမှာဘန်းတိုင်းမပြောက်ဘူးလို့ပါတယ်ဟုတ်တယ်အိနဲ့ဘီနဲ့ဘယ်နှစ်ဘက်ကိုပြပြတသာခွဲခြားဖို့အချိန်ကျနေပြီအချင်းချင်းလက်ညှိုးမထိုးပါနဲ့ဘယ်သူမှရန်ကုန်မြို့မှာရှိတဲ့ဘယ်အဖွဲ့အစည်းမှာဘယ်ဘာသာရေးခေါင်းဆောင်မှာဘယ်ဖုန်းကြီးပဲဖြစ်ဖြစ်ပလီစရာပဲဖြစ်ဖြစ်တင်းအောင်စရာပဲဖြစ်ဖြစ်နောက်သူတို့ပြောတဲ့ဘာသာရေးအဖွဲ့အသံမထွက်ရဘူးအဲ့ဒါကိုတိုင်ပတ်ပြီးဒီအဖွဲ့ကြီးတွေဘာလုပ်နေလဲဒီခေါင်းဆောင်တွေအဲ့ဒါထိုင်ပြောနေအဲ့ဒါအဖြေမဟုတ်ဘူးဘာမှမလုပ်နိုင်ဘူးသူတို့လည်းကိုလိုလူပဲကြောက်နေရတာအဓိကကဒီစနစ်ကြီးကသူတို့ကိုဖယ်ရှားရမှာကိုကအဲ့တော့ A ထဲမှာရက်မလား B နဲ့နေမလား A ထဲမှာရက်မယ်ဆိုရင်ကျွန်တော်ပြောသူတို့အ ਨੇ ဆုံးမေတ္တာကံပေးလေးလုပ်ပေးပါအ ਨੇ ဆုံးမေတ္တာနဲ့ဆုတောင်းပေးပါသို့သမို့တတ်နိုင်ရင်ဝေးချေးနေတယ်ကိုပါဝင်ပေးပါဒါနဲ့ပိုတတ်နိုင်ရင်ကိုတိုင်ပါဝင်ပေးကြပါအဲ့တော့အဖြေကဒီရပါဒီမိုကရေစီကတရားရံငယ်တော့မညီဘူး energy နဲ့အဲ့ဒီကိုနဂါးကိစ္စကဘာမှညှိစရာဘူးအကြောင်းမရှိဘူးဘာဖြစ်လဲဒီမိုကရေစီကတရားရံငယ်တော့မညီဘူးဒီမိုကရေစီဆိုတာအများစုရဲ့ဆန္ဒပဲအဖြေရရှိရှင်းလေးပါတိုင်းရင်းသားတွေအားလုံးလည်းမညီဘူးဘာမှပြဿနာမရှိဘူးအများစုဆန္ဒနဲ့အင်အားတစ်ခုကိုသွားဖို့လိုတယ်အဓိကကကိုယ့်အခြေချင်းမတိုက်ဘူးပဲလို့တာဆေးရနာရှင်ကိုဘုံနဲ့ဝိုင်းတိုက်ဖို့ပဲလို့တာပြောချင်တာကအဓိကကကိုယ့်အခြေချင်းလာမတိုက်ဘူးပဲလို့တာအခုဟိုတလောကဖြစ်သလိုရှမ်းပြည်နယ်မှာအခြေချင်းတိုက်တာဒါမျိုးတော့လက်မခံဘူးကိုယ့်အခြေချင်းမတိုက်နဲ့ဘုံရန်သူကိုတိုက်တာတိုက်ဒီမိုကရေစီဆိုတာတရားခံကနေလူမညီဘူးဒီမိုကရေစီဆိုတာအများစုရဲ့သဘောထားဆက်တာဖြစ်တယ်အမေရိကန်မှာလည်းမညီဘူးပဲအမေရိကန်မညီလို့ပဲအခုအမေရိကန်နိုင်ငံမှာအကြီးအကျယ်
သမရတော်သမရဟောင်းဒေါ်နဲ့ထွက်နေသမရဂျိုးဘိုင်ဒန်တို့ရဲ့အကြီးအကျယ်မကြီးပွဲတွဲကြတော့မှာအဲ့ဒါဒီမိုကရေစီအစ်စ်ပဲဒီမိုကရေစီဆိုတာအပြည့်သူအများစုမဲပေးမှာအဲ့မှာသမရဂျိုးဘိုင်ဒန်ကဖြစ်ဖြစ်သမရဒေါ်နဲ့ထွက်ရဖြစ်ဖြစ်တမဲနဲ့နိုင်လဲနိုင်ပါပဲတနေရာနဲ့ကတ်နိုင်လဲနိုင်ပါပဲဒီမိုကရေစီဆိုတာအများစုပဲကျွန်တော် UK နိုင်ငံမှာဥရောပကထွက်သွားတာ58ရာခိုင်နှုန်း48ရာခိုင်နှုန်း58ရာခိုင်နှုန်း52ရာခိုင်နှုန်းကထွက်တယ်48ရာခိုင်နှုန်းကမထွက်ဘူးအဲ့တော့လူ52ယောက်နဲ့42ယောက်42ယောက်ကငင်းတယ်ယနေ့ထိငင်းနေကြတော့ဒါပေမဲ့52နဲ့ပဲသွားတယ်ဒီမိုကရေစီဆိုတာအများစုရဲ့ဆန္ဒအဲ့တော့ဟိုလူနဲ့ဟိုလူမညီဘူးဆိုတာအဲ့ဓာဒီအားလုံးဒီစစ်အာဏာရှင်ရဲ့သွေးခွဲတဲ့ဇာတ်ပြီးတော့တက်ဝင်ရှုပ်ပြီးတော့သွေးခွဲနေတဲ့ဇာတ်ဓာတ်ဖြစ်တယ်ဘတော်မှမညီဘူးဘတော်မှတရားရံကနှုန်းမဖြစ်နိုင်ဘူးအများစုဆန္ဒပဲသွားလို့ရမှာအဲ့တော့သူတို့အများစုကလည်းသဘောထားကြီးကြီးနဲ့ဘုံရံသူကိုပဲဝိုင်းတိုက်ရမှာပြီးတော့ဒီမိုကရေစီမှာအယူဝါဒမျိုးစုံရှိတယ်တယောက်တယောက်စဉ်းစားမှုချင်းမတူတာဖြစ်တယ်အဲ့ဒါကိုခိနိုင်ဆွေးနွေးအဖြေရှာတာကဒီမိုကရေစီရင်ကျေးမှုဖြစ်တယ်ဒါကိုဆိုလိုချင်တာအဲ့တော့အဖြေရရှိရှင်လေဒီမိုကရေစီဆိုတာအများစုဆန္ဒကိုပဲသွားတာကျွန်တော်တို့ပြည်သူအများစုက NUG ကိုအပြည့်အဝထောက်ခံထားတယ်ပြည်သူအများစုသည် NUG ဥဆောင်မှုနဲ့တိုင်းရင်းသားများရဲ့ K3C ရဲ့ဥဆောင်မှုအောက်မှာရပ်တည်နေတာအဲ့ဒီဟာကိုလာပြီးလက်တွဲခြင်းလက်တွဲကြလက်မတွဲခြင်းလည်းအတူတကွရှင်တွဲပြီးမိဖက်အနေနဲ့အတူတကွသွားကြရံဖက်တော့မလုပ်နဲ့ဒါကိုမိမောင်းထုတ်ပြခြင်းတာအဲ့တော့ကြားထဲမှာလာပြီးသွေးဝင်ခွဲလို့မရပါဘူးဒါကြောင့်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ကျွန်တော်လွတ်သွားပါတော့မယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်အားလုံးမင်္ဂလာပါ